Hello ဒီနေ့တော့ပုံမှန်အာဇီရှုကားကိုမသုံးမယ် natural sweetener နဲ့နှမ်းကိုကီလေးလုပ်ကြည့်ဖြစ်ပါတယ်။တကြားလျှော့ထားတဲ့ healthy snack version လေးပါ။ပထမဦးဆုံးလုပ်ကြည့်တာဖြစ်ပေမဲ့အဆင်ပြေလို့ sharing လုပ်ပေးချင်ပါတယ်။ဒီ recipe မှာသုံးထားတဲ့ natural sweetener လေးကတော့ Zivan company ကထုတ်တဲ့ naturally butter ပဲဖြစ်ပါတယ်။အရင်ဆုံးဘတ်စုံကျုံလေးကိုnatural sweetener, baking soda, ammonia တို့ထည့်ပြီးတေချာမွေပေးလိုက်ပါတယ်။ပြီးရင်စီထည့်ပြီး spatula လေးနဲ့ရောကလက်နဲ့တေချာနှိပ်ပေးလိုက်ပါတယ်။အားလုံးနှံ့သွားပြီဆိုရင်တော့လူချင်းနဲ့အရွယ်အစားလေးကိုချိန်ပြီးသုံးပေးကနှမ်းလေးကိုထည့်ပြီးလူပေးလိုက်ပါတယ်ပြီးရင်တော့မုတ်ပန်းလေးကိုတင်ပြီးအပေါ်ကနေအသားလေးဖိပြီးတော့ပြပြလေးလုပ်ပေးလိုက်ပါတယ်ကြံတဲ့မုတ်လေးတွေကိုလည်းခုနလိုပဲဆက်လုပ်ပေးသွားလိုက်ပါတယ်နောက်ဆုံးမှာတော့အပေါ်မီအောက်မီ150ဒီဂရီနဲ့မိနစ်20လောက်ဖုတ်ပေးခဲ့ရပါတယ်အခုဆိုရင်တော့နှမ်းနဲ့မွေးမွေးလေးနဲ့ကူကီလေးရလာပါပြီအချိုလျှော့ထားတဲ့ homemade snack လေးဖြစ်လို့အချိုလျှော့စားခြင်းတဲ့သူတွေအတွက်လည်းသင့်တော်မယ်လို့ထင်ပါတယ်စားကြည့်လိုက်တော့လေနှမ်းနဲ့မွေးမွေးလေးနဲ့အချိုမပြင်းမင်းစားလို့ကောင်းတဲ့ healthy snack လေးလိုမျိုးဖြစ်လို့သဘောကျမိပါတယ်ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะအဆုံးထိကြည့်ပေးသူအားလုံးကိုကျေးဇူးပါ